ကျန်ကောင်းတယ် ဒီတစ်ခါတော့ပြည်လန်းပေါ်မှာရှိတဲ့ delicacy bistro ဆွဲဆိုင်ကိုခေါ်တော့မှာဆိုင်လေးရဲ့ကျင်းပြီးတော့လူကြတဲ့အတွက် reserve လုပ်ပြီးသွားတာပို့သေးကြတယ်ဒါတော့ကျွန်တော်စတင်ပြီးရတဲ့ငွေချင်းပါ စတင်နေပါလား ငယ်မဲမတင်ဘူးရ နေမဲအသက်ပြက်နေရလေ မင်းညာတကယ်မင်းနေအဲ့စိတ်နေတာ အမှန်တော့ကွာလိုက်တင်ကြောက်မဲနေရမဟုတ်ဘူးကမဲနေ Thank you Thank you ဒီဆိုင်မှာ stick noodle fried rice ဥဒုံတော်တော်ကြီးစုံတယ်ဒီဆိုင်အကုန်လုံးနှီးပါစားလို့ကောင်းတယ်ဆိုတော့ကျွန်တော်တို့ခါစားမှမသိတဲ့အချိန်မှာချက်ချစ်ဗီဒီယိုတစ်ချက်မေ့ကြည့်မှာပေါ့အများကြီးပြောတဲ့ထဲမှာ beef stick စားတယ် pumpkin cream soup ကတော့ငကိုရဲစားကျင်တဲ့ထဲမှာပါတယ်အဲ့ကောင်လေးစားမှာပေါ့နော်ဒီကောင်ကို medium rare လေးလုပ်ပြပါ ကိုယ်နိုင်တော့တော့ဆက်နေနိုင်ဆက်ဆိုင်တာ ဆက်နေရှိပါတယ်ဟိုယူနိုကစဝင်နေမှာလားဆို7မိနစ်မကတော့ 15မိနစ်လောက်ရှိတယ် အော်မယူနိုရပြီ So it took around 20 minutes ရင်းနှီးချမ်းစားလို့စားစရာတွေအကုန်နီးပါးကြာရတဲ့ထဲမှာပါတယ်ဝတ်သားရောင်းတဲ့ဆိုင်ပေမဲ့လို့တချို့ menu တွေကဟက်လာရတယ် ဒီဦးလောင်းကမိုက်ပါတယ် pumpkin soup ကတော့စိတ်နဲ့အတွက်တချို့တွေကတော့မကြိုက်တော့ဘူးပေါ့နော်ဒီကောင်ကဘာလို့မကြိုက်တာတော်တော်စိတ် ဘာလို့မကြိုက်တာလဲမင်းမို့လို့ ဖတ်တော့ဘာလို့တော့ဒီ ဒီနေ့ရောက်ပါလားအပားနေရ ပါလေးပါ ဆိုတော့အောက်မှာအကင်လေးထည့်ပြီးမယ်ဆိုတော့အဆင်ပြေမှာပေါ့ဒီနေ့ချက်ရင်ရွေးချမ်းကဒါတွေပဲရှိရမှာအဲ့ဒါမှအပူမြင့်မြတ်ထွက်မှာကွာကြီးနေရင်ရွေးချမ်းစားလို့တာမဟုတ်ဘူးတရုတ်မှာလည်းအဲ့တိုင်းကိုတရုတ်မှာတော့အဲ့တော့သူတို့ဝင်နေချင်းလေးရတယ်မိတ်တယ် Full House ဖြစ်တော့အလေးသေးလေးစူတာတစ်ခုပဲကိုကျွန်တော်သူတခြားတခြားလေးချေပြီးတခြားလေးစားနေပြီ နည်းနည်းတော့ငါ ညနေညနေ တော့ကောင်းတယ် ငါနဲ့ကအိမ်မှာဆိုရင်တော့လေဒါကိုလက်နဲ့ကင်ပြီးစားလိုက်ပြီဟုတ်တယ်လေစိတ်မရှိမမဟုတ်တာတကယ်တော့မစားနိုင်ဘူးဒီလားအယမ်းမာတယ်စစချင်းတော့ကောင်းတယ်အဲ့တော့နည်းနည်းလေးပဲဖြတ်ပြီးစားပါမယ်အသားမများနဲ့ beef tenderloin နဲ့ကျွန်တော် portion များရလို့ထင်လား စားခဲ့ရတဲ့မှာငန်တဲ့တပွဲရလွယ်လို့ salad beef tenderloin stick အကုန်နီးပါးကောင်းတယ်ပြောလို့ရတယ်အော်သူကတရက်ဒီကိုဒီလိုလေယာတွေနဲ့ ဒီကိုပပလေးရေးထားအဲ့ဒါကိုရေကဲမှုနဲ့တွဲဖက်လိုက်တဲ့အချိန်မှာထပ်ပါပူတင်းတယ် တော့ကောင်းတယ်ဘာလို့မကောင်းရလဲ bro ကျုံးကပါလား ဟိုက်တယ်တော့စားလိုက်တဲ့အချိန်မှာတည့်တည့်အမွေးလေးကဝင်လာပြီးရနောက်ထပ်ပူတင်းအရသာကိုပြောင်းသွားတာပေါ့နော်မချိုးဒါပေမဲ့သက်ကောင်းတယ်တရတီးရတော့ပူတင်းရတော့ရတယ်ရမ်းကောင်းတယ်ဟောရပွားအုံလို့ရတာလည်းရတယ်ဦးအချိုးပွဲမဟုတ်တဲ့အချိုးပွဲပဲရမ်းကောင်းတယ်ဟိုကနည်းနည်းပါလေပြည့်မချိုးဒါပေမဲ့စားလို့ကောင်းတယ်တော့ရမ်းကောင်းတယ် ဒါကိုနည်းနည်းကြစားလိုက်တဲ့အချိန်မှာလေအီရနော်ဆိုတော့ပျောက်သေးမစားဘဲနဲ့ share ပြီးစားရပကောင်း ငါပါအင်းကြီး အဲ့ဒီမဟုတ်တော့ဘူးလို့ပြောဖတ်ရေးဆိုင်ကဘယ်ကြည့် ပြောတော့ ဖတ်ရေးဆိုင်က ประเทศไทยဒီထိုင်းကိုဘန်ကောက်ကိုခေါ်မလားဟုတ်ပါဘူး ထိုင်းနိုင်ငံ ထိုင်းနိုင်ငံအော်နိုင်ငံအရှိမประเทศไทย ဘာလို့နိုင်ငံရှိမှာ ဒီ ပြောတော့တာ မဟုတ်ဘူးလေအမှန်အယောင်နေလဲအရှိမသွားတာပဲဟုတ် ဘာလို့လဲ အဲ့လိုလဲ
ပြောရမှာ ပရိသတ်ကြီးရောက်တဲ့အဖြေကဘာကြောင့်ထိုင်းနေကအရှိနောက်လှန်ကြရလဲဟုတ်တယ်လေစကားတွေကိုအကုန်လုံးမဟုတ်ဘူးသူတို့တွေကအဲ့အစားအစာတစ်ခု2000မကျော်သိလား နောက်လဲအမြဲလာစားဖြစ်တဲ့ဆိုင်နဲ့ပါတာဆိုတော့အားလုံးပဲ share ပြီးတော့ save ထားလို့ရပါပြီ ကျေးဇူးပါ